အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာစောစောပါဒီနေ့ကျွန်တော်ပြသတော့ခြင်းတဲ့အကြောင်းအရာတော့အပယ်ဝက်စီဒီ4မှာဘယ်ပထမဆုံးပါဝင်လာတဲ့ECG အဲအားလုံးသိကြတဲ့အတိုင်းပဲအပယ်ဝက်ပထမဆုံးအပယ်ဝက်စီးမှာကလေးကဒီအပယ်ဝက်တွေကပတ်တက်လူရဲ့ဟာရိတ်အတီပတီကိုဒီအထူးသဖြင့်နှလုံးခုန်နှုန်းကိုထောက်လန်းနိုင်တာအားလုံးသိကြပြီဖြစ်ပါတယ်အဲ့ဒီအတွက်လဲဟာရိတ်ကိုတည်ခြင်းအဖြစ်ကျွန်တော်တို့အကားစားလုပ်တဲ့အချိန်တွေမှာဟာရိတ်ပေါ်မူတည်ပြီးတော့မှအခြေခံပြီးတော့ကယ်လိုရီတွက်ချက်ပေးနိုင်တာဖြစ်ပါတယ်အဲအပယ်ဝက်စီးဖုန်းမှာစ
အဲ့ဒီအဲ့ဒီအတွက်အဲတစ်ဖက်မှာလည်း app ကနေပြီးတော့ဒါ ECG application ကြီးကိုကြည့်ပြီးမှဆေးရုံတွေမှာသုံးသလိုမျိုးတကယ်ကို perfect တဲ့ရောက်လာ shop ရဲ့နေရာမှာသုံးတဲ့အထိအဲသုံးပြီးတော့မှ overestimated လို့ခေါ်တဲ့အလွန်ကျွန်အဲစိုးရင်ပူပန်တာမျိုးဖြစ်မှလည်းစိုးရင်တာဖြစ်တဲ့အတွက်သူဒီ app web application မှာရဲ့ဒီ ECG function ကိုအဲ diagnosis purpose လို့ခေါ်တဲ့ရောဂါရှာဖွေတဲ့အထိမသုံးဖို့တခါတည်းစောစောစီစီတားမြစ်ထားတာကိုတွေ့ရပါတယ်ပထမဆုံးအနေနဲ့ Apple Watch Series 4ရဲ့ ECG application ကိုသုံးပြီးဖို့ဆိုရင်တော့ဒါ Apple Watch Series 4မှာပါတဲ့ ECG application ကိုဖွင့်လိုက်ပါပြီးပြီဆိုရင်တော့ဘယ်ဘက်မှာပတ်တယ်ဆိုရင်ညာဘက်လက်ကနေပြီးတော့ Titanium အလက်ထုတ်ပါတဲ့ Digital Crown လေးကိုထိထားလိုက်ပါကန့်30အထိထိထားပြီးဆိုတာနဲ့10မိနစ်စာနဲ့ညီတဲ့ Li 1 ECG ကိုဆွဲပေးသွားမှာဖြစ်ပါတယ်ဒါဆိုရင် wearable watch တွေမှာ electrocardiogram ဆိုတဲ့ ECG function ကိုပြီးရင်ပထမဆုံးထည့်သွင်းပေးတယ်လို့ပြောနိုင်ပါတယ်ဒါဖြင့် Apple Watch ပတ်တဲ့လူရဲ့နှလုံးသား activity ကိုကိုမိမိပတ်တဲ့နာရီမျက်နှာပြင်မှာ real life တခါတည်းအချိန်ချင်းတပြေးညီ wave form အနေနဲ့မြင်ရတာလည်းတကယ်ကိုစိတ်လှုပ်ရှားဖို့ကောင်းပါလေ ECG application ကိုအသုံးပြုပြီးဆိုတာနဲ့မိမိနေစဉ်ဆွဲခဲ့တဲ့ ECG မှတ်တမ်းတွေဟာမိမိ Apple Watch နဲ့ပဲလုပ်ထားတဲ့ form မှာအချိန်မီးပြန်ကြည့်လို့ရသလိုဒါ PDF file အနေနဲ့လည်းကိုယ့်ရဲ့ဆရာဝန်ကို share ပြုလုပ်ပြီးတော့ဒါမိမိမှတ်ခဲ့တဲ့မှတ်တမ်းတွေကိုပြန်လည်ပြီးတော့မျှဝေလို့ရပါတယ်အမမိပတ်တဲ့နာရီမှာ electrocardiogram ဆိုတဲ့ function ကိုကျွန်တော်တို့သိနိုင်ဖို့ဆိုရင်အဆေးရုံမှာရှိတဲ့ဒါဆေးရုံကိုသွားမှသို့မဟုတ် ICU တွေကိုသွားမှဒါ defunction ကိုရနိုင်မှာဖြစ်ပေမဲ့ဒီမိမိပတ်တဲ့နာရီမှာနေမဲ့ကိုယ့်ရဲ့နှလုံးသား activity ကို live view တစ်ခါတည်း waveform နဲ့အမြင်ရတာဆိုတာလည်းဒါနှိပညာရဲ့အပြောင်းလဲလို့ပြောလို့ရတယ်လို့ဒါရင်ခုန်ဆက်လို့ရှာဖို့လည်းကောင်းတဲ့နှိပညာတစ်ခုဖြစ်ပါတယ်Apple Watch Series 4မှာ ECG ပါဝင်ခြင်းအဖြစ်တခြား series တွေလည်းဘာတွေထူးခြားသွားမှာလဲဆိုရင်ဒါ heart ကတော့တည်ပြီးတာဖြစ်ပေမဲ့ Apple ကနေပြီး ECG function ကိုအသုံးပြုခြင်းအဖြစ် atrial fibrillation လို့ခေါ်တဲ့နှလုံးတုံခြင်းတဲ့ယောဂါကိုစောစီစီသိနိုင်ပါတယ်အချိန်နဲ့တပြေးညီလဲဒါသိနိုင်ပါတယ်အဲ့ဒီတော့ဒါ ECG atrial fibrillation ဆိုတဲ့ယောဂါကလည်းနှလုံးယောဂါကလည်းဒီ US ရဲ့စစ်တမ်းတစ်ခုမှာဆိုရင်သူတို့စီမှာတော့ဒါ64နဲ့အော်လူရေ population ပေါ့နော်လူအုပ်စုမှာဆိုရင်အာ 2% ထိတွေ့ရနိုင်ပြီးတော့အာ 64% နဲ့အထက်လူရေအုပ်စုမှာဆိုရင်တော့ 9% ထိတွေ့ရတာဖြစ်တဲ့အတွက်ဒါ US မှာတော့အတော်လေးအဖြစ်များနိုင်တဲ့ယောဂတစ်ခုဖြစ်ပါတယ် atrial fibrillation ကတနည်းအားဖြင့်မကူပဲထားမယ်ဆိုရင်လည်းဒါလေဖြတ်တဲ့ယောဂကိုဟိုဖြစ်စေနိုင်တဲ့ဒါပိုဆိုးစေတဲ့ယောဂအုပ်စုတွေမှာတစ်ခုပါဝင်ဖြစ်ပါတယ်
ဒီ Apple Watch Series 1ပါတဲ့ ECG application ကဒါ heart attack တွေကိုဒီတက်မလုပ်ပါဘူးအဲဒါအပြင်ဒါ black clot ဖြစ်ပြီးတော့မှအဲလေဖြတ်နိုင်တဲ့အခြေအနေကိုသူမသိနိုင်ပါဘူးဒါအပြင် high blood pressure ဒါသွေးတိုးတဲ့ယောဂါကိုလည်းမသိနိုင်ပါဘူးအဲနှလုံးအားနည်းတဲ့ယောဂါတွေလည်းမသိနိုင်ပါဘူးဒါအပြင်အဲတခြားပုံစံနဲ့လာတဲ့ rhythmia လို့ခေါ်တဲ့ဒီနှလုံးစည်းကြမ်းမှန်နဲ့တခြားပုံစံနဲ့ဖြစ်တဲ့နှလုံးယောဂါတွေကိုလည်းသူမသိနိုင်ဘူးလို့တခါလည်းပြောထားပါဗျ။အဲ့ဒီတည်းတော်တော်လေးဒီ heart rate application ကဒီ ECG application သုံးခြင်းပြင်မိမိကနေပြီးတော့မှတခုခုဒါနှလုံးနဲ့ပတ်သက်တဲ့ခံစားရတဲ့ယောဂါလက္ခဏာတခုဖြစ်ပြဲဆိုတာနဲ့အချိန်တကယ်ကြီးဒါ D1 ECG ကိုဆွဲသွားနိုင်ပါတယ်။ဆွဲသွားနိုင်ပြီးတော့မှဒီမှတ်တမ်းတွေကိုမှဒါကိုစေရုံသေးခံမှပြန်ပြီးတော့ပြရတဲ့အချိန်ကြရင်အဲအတိုင်းအတာတခုထိဒါအထောက်အပံ့မှဖြစ်ပါတယ်။ Apple Watch Series 1မှာပါတဲ့ ECG application မှာဆွဲထားတဲ့ ECG ကဒါကျွန်တော်စေရုံတွေမှာသုံးတဲ့ Daily ECG ရဲ့ L1 ECG နဲ့အဲပုံစံအကြံပြန်တူပါတယ်။ဒီတော့လည်းကျွန်တော်ဒါဒီနေ့မှာဒီ Apple Watch Series 4ရဲ့ ECG function ကိုဆန်းသက်ချင်တာနဲ့ဒါတကယ်စေရုံကိုသွားပြီးတော့ Daily ECG ဆွဲခဲ့ပါတယ်။ Daily ECG နဲ့အဲမှာပါတဲ့ L1 ECG ရဲ့ waveform တွေနဲ့ဒီ Apple Watch Series 4မှာပါတဲ့ ECG ရဲ့ L1 ရဲ့ waveform တွေကိုကျွန်တော်ရှင်းပြီးတော့တိုက်ကြည့်ပါတယ်။အဲဒါဘယ်လို result ထွက်မလဲဆိုတာကိုအခုဆက်လက်ပြီးတော့ရှင်းပြပေးပါအောင်။ကျွန်တော်စောစောကဆေးရုံမှာဆွဲလာတဲ့ Daily ECG ဖြစ်ပါတယ်ဒီ Daily ECG မှာပါတဲ့ECG waveform တွေနဲ့ဒီ Apple Watch ရဲ့ ECG application ကနေဆွဲလိုက်တဲ့ waveform တွေဒါကျွန်တော်တိုက်ကြည့်ပေးပါမယ်ဒါ ECG မှာပါတဲ့မှာတော့ Daily ECG ထဲမှာ L1 နဲ့ Apple Watch ရဲ့ ECG ရဲ့ L1 ကအကြံပြန်တူညီရမှာဖြစ်ပါတယ်ဒါဆိုရင်တော့ Apple Watch Series 4မှာပါတဲ့ ECG ရဲ့ L1 waveform တွေနဲ့ Daily ECG ရဲ့ L1 waveform တွေအကြံပြန်တူညီတာကိုတွေ့ရပါတယ်။ Apple ကတော့ atrial fibrillation ကို detect ဖြစ်ဖို့အတွက်အဓိကသုံးနိုင်တယ်ဆိုပေမဲ့လည်းလက်ရှိတိစောက်ထားပုံအရဆိုရင်ဆေးရုံမှာသုံးတဲ့ L1 ECG ရဲ့ waveform တွေနဲ့အညီသက်ဆုံးတူအောင်ဖြစ်တဲ့အတွက်ဒါ medical purpose မှာမသုံးပေမဲ့လည်း medical purpose ဒီသုံးနိုင်တဲ့ ECG နဲ့တူအောင်တိစောက်ထားတာကိုတွေ့နိုင်ပါတယ်။ဒီ Apple Watch Series 4မှာပါဝင်တဲ့ ECG function ကလက်ရှိမှာတော့ US မှာပဲ FDA approve ရထားသေးတာဖြစ်တဲ့အတွက်တခြား region တွေမှာဆိုရင်တော့တဖြည်းဖြည်းနဲ့ FDA approve ပြုလုပ်ရဖို့လိုအပ်ပါသေးတယ်။သို့တော်လည်းကျွန်တော်တို့ ECG application ကိုအသုံးပြုမယ်ဆိုရင်အသုံးပြုချင်တယ်ဆိုရင်တော့US ရဲ့ region မှာကျွန်တော်တို့ဒီ Apple Watch မှာ region မှာ United States ကိုရွှေ့ပြီးတော့အသုံးပြုမယ်ဆိုရင်အသုံးပြုလို့ရပြီဖြစ်ပါတယ်။